အားလုံးပဲမင်္ဂလာပါခင်ဗျာကရုဝါစာညိဝါသောစာလို့ဆိုရဲမင်္ဂလာတရားတို့နဲ့အညီဒီနေ့အခမ်းအနားတို့တက်ရောက်ခြင်းမပေးပါတော့ပညာပန်ဤဘက်ကရှင်ចောင်းဆရာမကြီးတော်ခင်မင်းတန်းနေတကွာတီထောင်အုပ်ချုပ်သူဆရာကြီးဆရာမကြီးများဖိတ်ကြားထားတော့ဧည့်တော်ကြီးများကျွန်တို့ကိုမမှန်ကန်ကန်အကဲဖြတ်အမှတ်ပေးတော်ကြမယ်ကုဝိရှင်တိုင်လူကြီးများကျွန်တို့နဲ့အတူပညာပန်ကြီးပညာနှုတ်ရည်ကိုတောက်တုံးနေတဲ့တွေးချင်းညီကိုပေါ်မှာများတော်သားရင်သားမခွဲခြားပဲနာသုံးနာနဲ့အမြဲဆုံးမပေးပါတော့အနန္တဂိုင်းဝင်ဆရာရှင်များကျွန်တော်ကိုယခုလိုစင်ပေါ်မှာတက်ရောက်ပြောခွင့်ရအောင်အဖက်ဖက်မှာကူညီပံ့ပိုးပေးပါတော့ဆရာဆရာမများအားလုံးကြက်တီရဲ့မင်္ဂလာပေါင်းခါညောင်းကြပါစေလို့ဥစွာပထမဆုမကောင်းတောင်းရင်နှုတ်ခွန်းဆက်တာအားလိုက်ရပါတယ်ခင်ဗျာကျွန်တော်ကတော့လူတော်လူကောင်းတွေကောင်းဆောင်ကောင်းတွေပညာတတ်တွေကိုအမြဲမွေးထုတ်ပေးပြီးဇပ်ခင်မထွန်းတော့နေတဲ့ပညာပန်ကိုပဲအထက်တန်းကြောင့်ဧကာတမတမ်းမှာပညာသင်ကြားနေပြီးအဖဥပုံဆောင်မြင်ဆိုင်နဲ့အမိတော်မိရဲ့ဆိုင်မတို့မှာဖွားမြင်လိုက်တဲ့မြေယုံတီရင်ခုန်စရာကောင်းတဲ့ရောင်တိုင်းတားလေးကျွန်တော်မောင်ပုံဆောင်ပုံစံပဲဖြစ်ပါတယ်ကျွန်တော်ဒီနေ့မှာအောင်မြင်မှုဒီကံကြောင့်မဟုတ်စူးစမ်းမှုကြောင့်ဖြစ်ပြီးဆိုတဲ့အဆိုကိုချက်ကြလက်ကြနဲ့အဆိုတင်တင်းတောင်းမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဘယ်အရာမှမဆိုးအောင်မြင်မှုဆိုတဲ့ပန်းတိုင်တစ်ခုမရောက်ခင်စ조사မှုဆိုတဲ့တိုင်တစ်ခုကိုကြော်ဖြတ်ရပါတယ်ပြည်သားချင်းကကျွန်တော်ကစကားကိုလက်လွတ်စပယ်မပြောရဘူးယခုခေတ်အောင်မြင်ချမ်းသာတဲ့လူရဲ့နောက်ကျောင်းကိုကြည့်လိုက်မယ်ဆိုရင်ဘသူကမှမ조사ပဲမရရှိခဲ့ပါဘူးပြည်သားချင်းကတော်မတ်အကြည့်ပြောခဲ့တယ်လို့ပေါ့လူတယောက်မှာစင်စာတွေးခေါ်နိုင်မှုက100ရာခိုင်နှုန်းပဲပါပြီးကြံ90ရာခိုင်နှုန်းကကိုကိုတိုင်조사အထောက်မှုပါပဲတဲ့ဒီလိုပဲအကေ၍စူးစမ်းမှုကြောင့်မဟုတ်ပဲကံကြောက်အောင်မြင်တယ်လို့ပြောလို့ရှိရင်ဒီနေ့ကျွန်တော်တို့ယင်ထဲမှာနေရာတစ်ခုယူနေပြီဖြစ်တဲ့ KFC ကြက်တော်ဆိုင်စွာရှိတော်အောင်ပို့ပေါင်းပေးတဲ့ကြီးလို့ဒါကြောင့်ကျွန်တော်ခုစူးစမ်းမှုနဲ့ကံဘယ်ဟာကအောင်မြင်မှုအတွက်ပိုအရေးကြီးတယ်လဲဆိုတော့ကိုအဖြူအမဲတဲကွဲအောင်ခွဲခြားပြတော့မှာပဲဖြစ်ပါတယ်ညာကျွန်တော်တို့ရဲ့လူဘဝဆိုတာလောကဒဏ်ရှိပါနဲ့အခင်ဘဝဖက်ပြိုင်တူနိုင်ကိုနိုင်အပြိုင်ကျင်းနေရတဲ့စီမီပြည်နဲ့တူပါလေညာအဲ့ဒီအထဲမှာကံကိုယုံပြီးစူးစမ်းမှုမရှိတဲ့လူကသာအရှုံးနဲ့ရင်ဆိုင်လက်မိုက်ချပြီးဘဝနီကုန်ချိုးရမှာတော့အမှန်ပါပဲခင်ဗျာဒါပြီးဆွဲကိုအရင်ခံအာမန်ကိုပြီးစူးစမ်းမှုနဲ့ရှေ့ဆက်မှသာဘဝအဆက်ဆက်အောင်ပွဲတွေမပြတ်မကွက်ရတော့ပါပါခင်ဗျာအခုလိုအရာရာတိုးတက်ပြောင်းလဲနေပြီးလက်တွေ့ကျနေတဲ့ခကြီးမှာကံကိုယုံပါတယ်ကံကိုအောက်ကိုပါတယ်ဆိုတဲ့လူတွေလေကျွန်တော်စိတ်နေလာဆိုလို့ရှိရင်အမီဆုံးတော့လာပို့လိုက်ချင်တော့လေဗျာအောင်မြင်မှုဟာအမီတနေရာမှာရှိခဲ့ရင်အဲ့ဒီအောင်မြင်မှုကိုတက်ယူနေဖို့တခုတည်းသောလေကတိဟာစူးစားခြင်းပါပဲဒီလိုပဲအောင်မြင်မှုဟာတစ်တာထဲမှာတောခတ်တိန်းစီထားတဲ့အရာတစ်ခုဖြစ်ခဲ့ရင်အဲ့ဒီအောင်မြင်မှုကိုဖွင့်ယူနိုင်ဖို့တခုတည်းသောတော့ချောင်းကလည်းစူးစားမှုပါပဲခင်ဗျာဒါကြောင့်အောင်မြင်မှုရဲ့မူလရင်းမြစ်ဟာစူးစားမှုလို့ပြောရင်ညီကြီးလက်ခံမလဲပါခင်ဗျာကံဆိုတဲ့မျိုးကတော်တော်ကိုမျက်နှာလိုက်တာပါဗျာ။ဥမာပြောရင်ကျွန်တော်တို့ရဲ့ရီးစားဟောင်းတွေလို့။သူကောင်းချင်တဲ့လူပေါ်ကြတော့သူ့ကိုကောင်းပြီးသူမကောင်းချင်တဲ့လူတွေပေါ်ကြတော့ဘလို့နေနေဘူးမကောင်းတတ်တာလေ။အချင်းချင်းမှလည်းကြီးကြီးလိုက်ပါဦး။ကျွန်တော်တို့ယခုလက်ရှိတည်နေရတဲ့မပန်ရလည်းမပန်ချင်ကြပါမှာ။ရုံဝေရှင်တွေးကလက်ရှင်တော်ကိုစိမ့်မိတာတတ်ဝင်မိတာကိုတော့မှသူကငါကအချင်းချင်းမှကံကောင်းမှာပါလို့ကံကိုယုံမှတ်လိုက်လို့ရှင်괴괴ပြီးဒူးနဲ့မျက်ရည်တုတ်ခရသေးတာပဲမဟုတ်လားပြည်သက်ကြီးတို့ကြီးတအားကြောင့်ကျွန်တော်ပြောတာပေါ့ကံကျမကတော်တော်ကိုမျက်နှာလိုက်တာပါလို့နှောက်ပြီးရှိပါသေးတယ်စူးစမ်းမှုဟာအောင်မြင်ခြင်းရဲ့လမ်းစာအောင်မြင်ခြင်းဟာစူးစမ်းမှုရဲ့ရလတ်တဲ့ဟုတ်ပါလေခင်ဗျာလူဆိုတာအသက်ရှင်နေတည်းကြီးစူးစမ်းရမယ့်လူတွေကြီးပါပဲအခုလိုမြေနှိမ့်ရလန်ဆိုင်ပြီးအားငယ်သူကိုထိုးနှက်တတ်တဲ့လူပတ်ဝန်းကျင်မှာဝင်ဆက်နိုင်ဖို့ဆိုရင်တခုတည်းတော့လှုပ်ဆောင်ရမယ့်အရာကစူးစားမှုပါပဲခင်ဗျာယောက်ျားတခုလူရေချုံကကောင်းကင်တမို့ကျဲကိုဆွတ်လဲမလွတ်စတဲ့ရမြဲနန်းတဲ့စူးစားမှုတာရှိနေပါစေရောင်နေတန်းတဲ့မနှက်ဖြန်တိုင်းကကျွန်တော်တို့အတွက်မျောလင့်ချက်ရောင်ရှိနေပါခင်ဗျာဒါပြီးပညာရှင်တချို့ကလည်းဆိုပါသေးတယ်ညိုလင်းချက်ကောင်းမှဇွဲကောင်းတင်တာမဟုတ်ဘူးဇွဲကောင်းမှကညိုလင်းချက်ကောင်းတာတဲ့ဒါကြောင့်ညိုလင်းချက်နဲ့အသက်ရှင်ရဲ့လူတွေတိုင်းအတွက်အချင်းနာကြီးစက်ကတိုင်းကစူးစမ်းရပါမယ်ခင်ဗျာဝါစကုံမှာတော့အနိုင်အရှုံးကိုလူလိုက်ကြုံဘူးကြမှာပါအဲ့ဒီထဲမှာကံကိုယုံပြီးစူးပုံနင်းကြတဲ့လူတွေကအရှုံးနဲ့ရင်ဆိုင်ရတာပါပိုးပလံမျိုးမိကိုတို့က
ကူချိုးနေရပြီတဲ့တနေ့တနေ့ဘာစူးစမ်းမှုမှမရှိပဲတဲရလာပြီဘသူစီသွားမယ်မှမသိတဲ့ကံဆိုတဲ့ကောင်ကိုယုံကြည်နေကြတဲ့သူတွေကကို့တေတွင်းကိုကိုတူးတာနဲ့အတူတူပါပဲခင်ဗျာကံကိုယုံကြည်တဲ့လူတွေကအများဖြစ်လူပြင်းနေမှာပြည့်တတ်ကြည့်လို့ပြင်းရင်ပြင်းမယ်ပြင်းရင်လမ်းပေးရောက်မယ်တဲ့တိတ်မှန်တာပေါ့ဗျာကံဆိုတာအလုတ်ဗျာအလုတ်ကောင်းမှကံကောင်းမှာပါခင်ဗျာကိုကကျူးကို့တူးတော့ကို့မယုံရတဲ့ခင်မှာကံကိုယုံကြည်အားကိုးမနေကြပါနဲ့မိမိကိုယ်သာကိုကိုယ်ရာဆိုတဲ့အတိုင်းကိုယုံကြည်ပါအားကိုးပါစိတ်ကူးရင်နေရတယ်ယောရက်တန်းကရက်လိုက်ပါအိမ်မက်သေးကနိုးထားလိုက်ကြပါပိတ်တကြည့်လို့ကံကိုယုံပြီးအလွယ်တကူအောင်မြင်ကြဆိုရင်ရှုံနေမှုတွေများစွာနှိမ့်ဆက်နေဆိုတဲ့တခြင်းတော့ပေါ်လာစရာအကြောင်းမရှိပါဘူးပိတ်တကြည့်လို့ဒါပြီးဘဝဆိုတာပန်းခင်းတဲ့လမ်းမဟုတ်တဲ့အတွက်ချက်ခဲပါတယ်ကြမ်းတမ်းပါတယ်ဓာတော်ကိုကြော်ရတယ်လို့မီးပြင်လေကိုလည်းဖျက်ရရပါမယ်ပုံတချို့ဒါဆိုကျွန်တော်တို့ဒီဘေးရရတဲ့အစွမ်းတတိနဲ့ကြော်ဖျက်ကြပါမယ်အဖြစ်ကတော့ရှင်းပါတယ်စူးစားခြင်းကရတဲ့ခွန်အားတွေလားဘဝအောင်မြင်ဖို့အတွက်အစွမ်းကိုမြင့်တင်ပေးနေတာပါပိတ်တချို့ဒါပြီးဘဝဆိုတာပကက်နဲ့တင်ကြိုင်ကုန်ဈာကာလကိုပြောတာဖြစ်ပါတယ်အဲ့ဒီကာလတစ်ခုလုံးမှာလည်းလောကတန်ရဲ့ရက်ခတ်မှုတွေကိုအလိုလဲခံရမှာပါလောကတန်ဆိုတာကုန်းခံမှာမဟုတ်ပါဘူးပိတ်တချို့ယုံကြဖို့ပါ။တာပြီ။တနေ့စကားမဆက်မိတုံးကကျွန်တော်မှ70စနေဟောအကူရောက်ရှိတယ်ဗျ။ကို့ပေါင်ကို1000တော့မဟုတ်ပါဘူးဗျာ။တနေ့ तू ကအရန်ကိုပြင်တာဗျာ။စာကိုလည်းဘယ်တော့မှမလုပ်ဘူး။စာလုံးရမကောင်းမှလည်းမသိဘူး။တနေ့ तू ကအမြဲပြောနေကြစကားဆိုရှိတယ်။ကံနဲ့လူပူရှာမလုပ်ဘူး။အောင်ကံပါရင်တနေ့အောင်မှာပဲတဲ့။ကဲနောက်ဆုံးတော့လည်း तू အောင်မယ်ချင်တာကြမယ်ချင်တာပိတ်သက်ရှိလို့ရေ။မှန်ပါတယ်ဗျာ။ဟုတ်မှန်ပါတယ်ဗျာမှန်ပါတယ်ခင်ဗျာယုံမလို့ပုံအပ်လို့ရမယ်ထဲမှာကံဆိုတဲ့အရာမပါအောင်လို့ပြစ်တက်ကြည့်တယ်လက်တွေ့ဘဝနဲ့ရှင်ပြီးစဉ်းစားကြည့်ရင်နှလုံးကြီးသုံးလုံးကြီးတို့ပြီးအင်မတန်ချမ်းသာသွားတယ်လို့ရှိပါသလားပြစ်တက်ကြည့်လို့ရင်ဝါတစ်ခုလုံးစုတ်ပြတ်တတ်ပြီးဆင်းရဲမွေးတွေတောချရတဲ့ဖြစ်ပျက်တွေကျွန်တော်တို့ပတ်ဝန်းကျင်မှာအများကြီးပါကံကိုယုံပြီးစုံလုံးကန်သွားကြရတဲ့ငေါစာခွပြောင်းဆိုတဲ့ဘဝကြီးတော့တာပြီးဆရာအကြီးကိုကိုကသားလည်းပြောထားပါသေးတယ်ကံကိုယုံပြီးကြည်ထိုးတဲ့လူတွေကလောဘလိုတဲ့ကျုံဝင်သွားတဲ့လူတွေပါတဲ့တာပြီးအချောင်ရမလားဆိုပြီးလောကကြီးကိုခပိုက်နိုင်ရှင်ကြတဲ့လူတွေပါတဲ့တွေးထောက်အောင်ပါမယ်ခင်ဗျာဘဝတစ်ခုလုံးပေါ်ချင်ကျွန်တော်စီသာရဲရဲကြီးပုံမလိုက်ပါကံကိုတော့မယုံမလိုက်ကြပါနဲ့ပြည့်တယ်ရှင်တို့ဟုတ်ကဲ့ပါပရိသတ်ကြီးတို့ယုံတိရှိရှိစဉ်းစားကြည့်ပါဘယ်ကလာပြီးဘသူစီသွားမယ်မသိတဲ့ကံဆိုတဲ့ကောင်ကိုယုံကြည်ကြမလားငုံမိတဲ့တိုင်တက်နိုင်ဖြာရောက်ဆိုတဲ့အတိုင်းလူတွေရဲ့စ조사ချင်းဆိုတဲ့အစွမ်းတတိကိုပဲအရင်ညှိပြကြမလားလို့မေးခွန်းထုတ်ရင်ဒီနေ့ကျွန်တော်ရဲ့ခေါင်းစဉ်ဖြစ်တဲ့အောင်မြင်မှုဒီကံကြောင့်မဟုတ်조사မှုကြောင့်ဖြစ်သည်ဆိုတဲ့အဆိုကိုထောက်ခံတင်ပြရင်ဤကုန်းချုပ်အပ်လိုက်ရပါလိမ့်ခင်ဗျာ